ဆရာကြီးဒီမှာမင်္ဂလာပွဲစားတာနေမှာအေးမီပြီနှာရည်ရည်ယူနေလို့ဒီကိုချင်းမဲတိုက်ထားလိုက်လေဒီကိုချင်းကအေးမီလို့နှာရည်ရည်နာပိတ်ခြင်းနှာနာကြက်ခဲခြင်းနဲ့တုတ်ကွေးတို့ကိုပိတ်ကြရွက်ပေါ်ရင်မတင်လို့အမြန်ဆုံးတက်တာပျောက်ကင်းစေရလေဒီကိုချင်းအမေရိကန်နိုင်ငံမြောက်ကယ်ရိုလိုင်းနားပြည်နယ်ကိုအာမဟာရီကိန်းမုန်တိုင်းဖလော်ရင်စ်ဦးတည်ဝင်ရောက်နေတာကြောင့်မိုးသီးထန်စွာရွာသွန်းမှုတွေဖြစ်ပေါ်နေပြီးမြေရေလျှံမှုတွေနဲ့လမ်းမတွေပေါ်မှာရေကြီးရေလျှံမှုတွေဖြစ်ပေါ်နေတယ်လို့သိရပါဗျ။အဆင့်တဲ့ဟာရီကိန်းမုန်တိုင်းအဖြစ်အဆင့်လျှော့ချသတ်မှတ်ထားတဲ့အဲဒီမုန်တိုင်းရဲ့အပြားပိုင်းဟာအမေရိကန်အရှေ့ဘက်ကမ်းခြေရဲ့နေရာအချို့ကိုရောက်ရှိနေပြီဖြစ်တယ်လို့လည်းသိရပါဗျ။တောင်ဝင်ရှိသူတွေကတော့တနအီကိုအမြင့်ဆုံးနေတိုင်းနှုန်းမိုင်60ရှိတဲ့အဲဒီဟာရီကိန်းမုန်တိုင်းဟာကုန်းတွင်းပိုင်းကိုဦးတည်ရွေ့ရှားလာတာကြောင့်အမေရိကန်နိုင်ငံရဲ့မြောက်ကယ်ရိုလိုင်းနာနဲ့တောင်ကယ်ရိုလိုင်းနာပြည်နယ်တွေမှာလူသေဆုံးမှုတွေဖြစ်ပေါ်စေမဲ့ဒီလိုင်းရိုက်ခတ်မှုတွေဖြစ်ပေါ်စေနိုင်တယ်လို့သတိပေးထားပါတယ်။ဒါ့အပြင်အဲဒီမုန်တိုင်းဟာကြောက်မက်ဖွယ်ရေကြီးရေလျှံမှုတွေကိုဖြစ်ပေါ်စေနိုင်ပြီးအဲဒီမုန်တိုင်းကြောင့်လူအများပြားသေဆုံးနိုင်ပွဲရှိကြောင်းလည်းတိုတင်သတိပေးထားတယ်လို့သိရပါတယ်။လက်တလုံးမှာတော့ရာသီဥတုအခြေအနေပုံမဆိုးဝါးလာမှုကြောင့်အင်ဂျီသသိန်းကျော်ဟာဓာတ်အားပြတ်တောက်မှုတွေနဲ့ကြုံတွေ့နေရတယ်လို့သိရပါတယ်။မြောက်ကယ်ရိုလိုင်းနာတောင်ကယ်ရိုလိုင်းနာနဲ့ဗာဂျီးနီးယားပြည်နယ်တွေရဲ့ကမ်းရိုးတစ်လျှောက်မှာနေထိုင်တဲ့လူသသန်းကျော်ကိုလည်းဘေးလွတ်ရာကိုရွှေ့ပြောင်းချဖို့ညွှန်ကြားချက်ထုတ်ပြန်ထားပြီးဖြစ်ပါတယ်။စက်တင်ဘာလ17ရက်နေ့ညအထိလူထောင်ပေါင်းများစွာဟာအရေးပေါ်ကဲဆဲအဆောက်အုံတွေမှာခိုလုံနေရတယ်လို့သိရပါတယ်။အမျိုးသားဟာရီကိန်းနေလာရေးစင်တာ NHC ကတော့လေတိုက်နှုန်းတစ်ဖြည်းဖြည်းရော့ကျသွားပေမဲ့ဟာရီကိန်းမုန်တိုင်းဖလော်ရင်စ်ဟာအလွန်အန္တရာယ်ကြီးမားတဲ့မုန်တိုင်းအဖြစ်ဆက်လက်တည်ရှိနေဆဲဖြစ်တယ်လို့သတိပေးပြောဆိုထားပါတယ်။